အားလုံးပဲမင်္ဂလာပါခင်ဗျဒီနေ့မျှဝေပေးသွားမယ့်အကြောင်းအရာကတော့ဒီတက်မလို့ပါပေါ့လေဒါလာရှုံးမျိုးဒါပြန်နေထင်းရှုံနိုင်ခဲ့ပြီဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ရဲ့အမြင်ကိုဒါသုံးသပ်မျှဝေသွားမှာဖြစ်ပါတယ်ဆိုတော့အားလုံးလည်းဒီပြီးဖြစ်တယ်ပေါ့လေဒါဒီရှမ်းမြောက်ဒါကျူးကျော်စစ်မှာဒီလာရှုံးမျိုးပေါ့လေဒါ MND ကဒါကျူးကျော်တိုက်ခတ်ခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီကျူးကျော်စစ်ရဲ့ဒီပထမအစပိုင်းမှာပေါ့လေတက်မလို့နဲ့ဒီ MND တို့ကဒီတရုတ်ရဲ့ဒီဂျာဝင်စစ်ဆက်မှုနဲ့ပေါ့လေဒါ၅ကျင်းတိဒါဒီနိုင်ဆွေးနွေးမှုတွေကိုဒါလုပ်ခဲ့ကြတာဖြစ်ပါတယ်ဒါမဲ့လို့ဒါအကြောင်းမျိုးကြောင့်အောင်မြင်မှုတွေဒါရရှိခဲ့ပေါ့လေဆိုတော့တို့ပေမဲ့လို့အဲ့ဒီဒီစစ်ဆက်ညှိနှိုင်းမှုကာလမှာပေါ့လေဒါတက်မလို့ဘက်ကပေါ့ဒါသဘောထားကြီးစွာနဲ့ဒါပြစ်ခတ်ရစဲခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီပြစ်ခတ်ရစဲထားခဲ့တာကိုဒါအခွင့်ကောင်းယူပြီးတော့ဒီ MND တွေနဲ့ပေါ့လေဒါဒီစီးအမျက်ထုတ်ခဲ့တဲ့အပြင်ဒါလာရှိုးမျိုးအထီကိုပါဒါပြည့်ပြည့်စစ်တွေဒါဖန်တီးခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီနောက်မှာတော့ဒီတက်မလို့နဲ့ဒီ MND တွေနဲ့ပေါ့လေ2024ခုနှစ်ဒါဒီဇင်ဘာလဒီ15ရက်နဲ့ဒါ16ရက်နေ့မှာဒီပြစ်ခတ်တိုက်ခိုက်မှုဒါရစဲရအတွက်ပေါ့လေဒါဒီပထမကြိမ်ဒါညှိနှိုင်းဆွေးနွေးမှုတွေလုပ်ခဲ့ကြတာဖြစ်ပါတယ်ဆိုတော့ဒါမဲ့လို့ဒါသဘောတူညီမှုတွေဒါမရရှိခဲ့ကြဘူးဆိုတော့ဒီဒါကြောင့်မို့လို့ဒါဒုတိယတစ်ကြိမ်နဲ့ပေါ့ဒါဒီနှစ်2025ခုနှစ်ဒါဒီဇန်နဝါရီလဒီ18ရက်နဲ့19ရက်နေ့မှာဒါနှမ်းဆွေးနွေးမှုတွေလုပ်ခဲ့တဲ့အခါမှာတော့ဒီအောင်မြင်မှုတွေရရှိခဲ့တဲ့အပြင်ဒါဒီသဘောတူညီချက်တချို့လည်းဒါရရှိခဲ့တာဖြစ်ပါတယ်ဆိုတော့ဒါမဲ့လို့ဒါဒီဘယ်လိုမျိုးဒါသဘောတူညီချက်တွေဒါရှိခဲ့ကြရလဲဆိုတော့ဒီနှစ်ဖက်အဖွဲ့အစည်းတွေနဲ့ပေါ့လေဒါတရားဝင်ဒါထုတ်ပြန်ခဲ့တာတော့ဒါမရှိခဲ့ဘူးပေါ့ဆိုတော့အဲ့ဒီနောက်မှာတော့ဒီဒုတိယအကြိမ်ဒါသဘောတူညီချက်တွေကိုဒါဒီအကောင့်ထဲပေါ်ဒါဆောင်ရွက်တဲ့အပြင်ဒါတွေအထူးသဖြင့်လာရှုံမျိုးကိုတက်မလို့ထံကိုပေါ့လေကျုံးမွေးစွာနဲ့တွေ့ရနိုင်တဲ့အတွက်မက်လဒါ22ရက်နေ့မှာပေါ့လေဒါတတိယအကြိမ်ကဆွေးနွေးပွဲကိုလောက်ခဲ့ကြဖြစ်ပါတယ်ဆိုတော့အဲ့ဒီနောက်မှာတော့ဒီဒုတိယအကြိမ်ကဆွေးနွေးပွဲအပြီးပေါ့လေ2025ခုနှစ်ဇန်လပိုင်းအကုန်မှာဒီလာရှုံမျိုးကိုပေါ့လေဒါအပိသက်ဒါတွေ့အနိုင်ရေးဆိုပြီးတော့ဒါသတင်းတွေဒါထွက်လာခဲ့တာဖြစ်ပါတယ်ဆိုတော့ဒါမဲ့ဒီတတိယအကြိမ်ဆွေးနွေးပွဲအပြီးမှာလည်းဒါနှစ်ဖက်အဖွဲ့အစည်းတွေနဲ့ဒါတရားဝင်သတင်းတွေဒါထုတ်ပြန်ကြေညာခဲ့တာမျိုးဒါလောက်ခဲ့တာမျိုးမရှိခဲ့ဘူးပေါ့လေဆိုတော့သို့မဲ့လို့တရုတ်နိုင်ငံသားရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူကတော့ဒီအစည်းအဝေးအောင်မြင်ခဲ့တယ်ဆိုပြီးတော့ဒါဒီထုတ်ပြန်လာခဲ့တာဖြစ်တယ်ဆိုမဲ့လို့လည်းဒါဒီအသေးစိတ်အချက်လက်တွေကိုတော့ဒါထုတ်ပြန်လာခဲ့တာမရှိခဲ့ဘူးပေါ့လေဆိုတော့ဒါကြောင့်မို့ဒါဒီအရင်လိုပဲဒါဒီတတိယချင်းဒါဆွေးနွေးပွဲအပြီးမှာဒီလာရှုံမျိုးကိုဒါ AB 21ရက်နေ့အပြီးဒါဒီလွှဲအပ်ရမယ်ဆိုပြီးတော့ဒါသတင်းတွေထွက်လာခဲ့တာဖြစ်ပါတယ်အဲ့ဒီနောက်မှာဒါတတိယအချင်းဆွေးနွေးပွဲအပြီးဒါသတင်းတွေကဒါအတီးဖြစ်လာခဲ့ပြီးတော့ဒါ AB 18ရက်နေ့မှာပဲဒါနှစ်ဖက်အဖွဲ့အစည်းကိုဒါထင်းထင်းဆောင်ရွက်နိုင်ဖို့နဲ့လာရှုံမျိုးကိုဒါတက်မလို့ထန်တို့ချုံးဝဲတည်ငြိမ်စွာဒါတွေ့အပ်နိုင်ရေးတရုတ်အထူးကိုယ်စားလှယ်ဒါမစ္စတာတစ်ရှင်ကျွမ်းဦးဆောင်တဲ့ပြစ်ခတ်ရစင်းမှုစောင့်ကြည့်ရေးအဖွဲ့ဝင်ရောက်လာပြီးတော့ဒါနှစ်ဖက်အဖွဲ့အစည်းတွေပါဝင်တဲ့အစည်းအဝေးတရက်ကိုဒါလာရှုံမျိုးမှာပဲပြုလုပ်ခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီနောက်မှာဒါ AB 21ရက်နေ့ကနေစပြီးတော့ပေါ့လေဒါတက်မလို့စစ်ကြောင်းတွေဒါတက်မလို့ရင်းနှန်းတွေကဒီလာရှုံမျိုးကိုပြန်လည်ဝင်ရောက်လာခဲ့ပြီးတော့ဒီလာရှုံမျိုးကိုဒါထိန်းချုပ်ခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒီနောက်မှာလည်းဒါသဘောတူညီချက်တချို့ဒါထပ်ပြီးတော့ဒါထွက်ရှိလာခဲ့တာဖြစ်ပါတယ်ဆိုတော့အဲ့ဒါဘာလဲဆိုတော့ဒါဒီပုံသွေးလမ်းကြောင်းကနေဒါ EO တွေထွက်ဖို့ပြီးတော့ဒီ live show ဟိုပေါ့လေဒါတိုက်ပွဲတွေမပေါ်ဆောင်ဖို့နဲ့ဒီတက်မလို့ကဒီ live show မျိုးကိုပေါ့လေဒါဒီအကုန်လုံးအလုံးစုံဒါနေရာချပြီးတဲ့အခါမှာတော့ဒီ MND တွေနဲ့ဒါလောက်ကိုင်းကိုဒါစုတ်ခွာဖို့ဆိုတဲ့အချက်တွေပဲဖြစ်ပါတယ်ဒီနေရာမှာဒါပြောချင်တာကဒီ live show မျိုးကိုဒါပြုလုပ်တိုက်ခိုက်ဖို့အတွက်ဒီလက်နက်ကိုင်ဒီဖွဲ့ပေါင်းစုံရပေါ့လေဒါအသက်တွေအများကြီးဒါဆုံးရှုံးခဲ့ရတာဖြစ်တယ်လို့ဒါအဲ့ဒီပြုလုပ်တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်မို့လဲဒါပြည်သူလူထုတွေကဒါအသက်အိုးစီးစဉ်အများကြီးဒါဆုံးရှုံးခဲ့ရလဲဖြစ်ပါတယ်နောက်တစ်ခုကဘာလဲဆိုတော့အဲ့လိုမျိုးဒါကျူးကျော်တိုက်ခိုက်ခဲ့ပြီးတော့ဒါထင်းသိနိုင်ခဲ့တယ်ဆိုပေမဲ့လည်းဒီတရားဝင်ဖြစ်မှုနဲ့ဒါအတိအမှတ်ပြုခံရမှုတွေဒါလိုအပ်သေးတာဖြစ်ပါတယ်ဆိုတော့နောက်တစ်ချက်ကဘာလဲဆိုတော့ဒီဘယ်လောက်ပဲဒါကျူးကျော်တိုက်ခိုက်မှုတွေဒါပြုလုပ်နေပါစေဒီစီရေးဆိုတာကဒီနိုင်ငံရေးဒီဖြစ်စဉ်ရဲ့ဒါအကိုင်းခက်တစ်ခုဒါဖြစ်တယ်ဆိုတာကိုဒီဘာရှိုးဖြစ်စဉ်ရပေါ့လေဒါဒီလက်နက်ကန်အဖွဲ့တွေကိုဒါပြသရတာဖြစ်ပါတယ်ဆိုတော့ဒီနောက်ဆုံးဒါပြောချင်တာကတော့ဒီမွန်စီလုံးစကားကိုဒါယူပြီးတော့ဒါပြောရမယ်ဆိုလို့ရှိရင်ဒီနိုင်ငံရေးဆိုတာကဒီသွေးမထွက်တဲ့ဒါစစ်ပွဲဖြစ်တယ်လို့ဒါစစ်ပွဲဆိုတာလည်းဒါသွေးထွက်တဲ့နိုင်ငံရေးဖြစ်တယ်ဆိုလိုမျိုးဒါလည်းအခုဒီသွေးမထွက်တဲ့နိုင်ငံရေးနည်းနဲ့လာရှုံးမျိုးကိုတင်းချုပ်နိုင်ခဲ့တာကဒီတက်မလို့ရဲ့ဒါလေးမှာပတ်သက်မှုဖြစ်တယ်လို့ဒါကျွန်တော်အနေနဲ့သုံးသပ်မိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်